เดี๋ยวนะนี่คือตั๋วคันที่แต่ไม่ได้เป็นชีวิตตัวมอนี่ใช่ไหมအားလုံးပဲမင်္ဂလာပါ UOS channel လေးကနေပြီးတော့ကြိုဆိုပါရစေတကယ်တော့ကျွန်တော်ဒီတောင်တက်ခီးလေးကိုတွားထားတာဇန်နဝါရီလောက်တည်းကပေါ့နော်တောင်တမင်ကပူကရာတောင်လို့ခေါ်တယ်location ကပြောမယ်ဆိုရင် तू ကထိုင်းနဲ့လောင်နေစက်နာတော့ကြမယ်ထင်တယ်ဒီဖူကရာတောင်ကအမြင့်ပေဆိုရင်သူက4200ကျော်တယ်ပေါ့နော်မီတာနဲ့ပြောရရင်တော့1288မီတာမြင့်တယ်အဲ့ညဆိုရင်ဒီတောင်ပေါ်ရောက်တဲ့ထိကိုပေါ့နော်6နာရီခွဲ9နာရီလောက်ကြာတယ်တက်ခဲ့ရတာလေအမြင့်ပေကိုကျွန်တော်မြေတောင်ပြောမယ်ဆိုရင် तू ကကြိုက်ထီးရိုးနဲ့ဆိုကပေတောင်တက်ပုံမြင့်တယ်ဒါပေမဲ့ဘယ်တောင်ပူပြီးတော့တက်ခက်လေလွယ်လဲဆိုတာမပြောတတ်ဘူးပေါ့နော်ဘာလို့ဆိုတော့ဒီတောင်တက်ခီးလေးကကျွန်တော်တို့နှစ်ယောက်အတွက်ကလည်းတကယ်ကို very first experience ဖြစ်လို့ပါပြီးတော့ကျွန်တော်ဒါအောင်မတွားခင်ကျွန်တော် research တွေတခြားလုပ်ကြည့်သေးရပေါ့နော် तू ကဒီတောင်ကကြတော့အဲ့လိုမျိုးထိုင်းနေတွားတာများဆိုနိုင်ငံခြားသားတွေတွားတာများတယ်ဒါပေမဲ့မြန်မာဘလော့ကြီးကျွန်တော်တိတ်မတွေ့ဘူးပေါ့နော်နဲ့နှစ်ယောက်သားသွားမယ်လို့တော့ပေါ့နော်မြန်မာဘလော့တွေကလည်းမရှိဘူးရှေ့မှာသွားထားတာလေနဲ့ဒီသွားဖို့လာဖို့ကတော့နည်းနည်းတော့တိုင်ပတ်ခဲ့ပေါ့နော်ဒါပေမဲ့ချက် GPT ကိုပဲမေးပြီးတော့ပေါ့နော်ကျွန်တော်တို့ public transportation အနေနဲ့ဒီ budget trip အနေနဲ့သွားခဲ့တာပေါ့နော်ဟုတ်ပါတယ်BBS ကိုရပြီတဲ့အဲ့ကိုခရီးတော့အစိပုံစံရေးထားစီနားထောင်နားထောင်မယ်ဒီမှာနောက်ဆုံးအခိုက်တက်တနည်းအားဖြင့်ပြန်ရတော့မယ့်နေ့မပြန်ခင်မနဲ့စောမှနေတဲ့ချိန်ကိုကျွန်တော်တို့သွားကြည့်ပြခဲ့ကြတယ်ပကြီးကားတကားကိုကြည့်နေရတယ်လို့အရာအလုံးကသူ့လှနဲ့သူလှနေကြတယ်ဒါကြောင့်လည်းဒီမှာစောင့်နေကြတဲ့လူတွေမနက်4နာရီ9 degree ပဲစီးနေတဲ့အေးစိတ်နေတဲ့ကြားတဲ့သမီးကိုစီအဖွဲ့ကိုစီနဲ့လာခံစားကြတာအထူးဆန်းတော့မဟုတ်ဘူးလို့ကျွန်တော်တွေးမိတယ်တကယ်ထူးဆန်းတာမှာတောက်တောက်ကိုသမီးမြူလာရင်ကျွန်တော်ဝင်နေမယ်ဒီနေ့မနက်လည်းပြန်ဖို့တင်းစီရစီရတင်းနေတာနဲ့နှစ်ယောက်တည်းကြံခဲ့ပြီးဘေးပတ်လည်းမှောင်မွေးနေတဲ့တော်လန်ဖုန်းမီနဲ့ရှောက်ခဲ့ရတယ်ကဲပါကျွန်တော်လူတွေနေထွက်စေကိုအမေရိုက်နေကြတာမြင်တော့ The Secret Life of Water Media ရုပ်ရှင်ကားရဲ့စကားတစ်ခုကိုမျိုးလုံးနဲ့ရေစုံပြည့်မြင်မိတယ် Beautiful things don't ask for attention.ကျွန်တော်တို့တုံးတက်ပြီးလို့ရောက်တဲ့နေရာကိုမောင်တိန်တော့လို့ခေါ်တယ်အဲ့ဒါနဲ့မှကျွန်တော်တို့အိပ်ရမယ့်နေရာအခုနေရာ Visitor Center ကိုမီတာ3500ကျော်ထပ်ချောက်ခဲ့ရပြန်တယ်ခရနိုင်ကြာလောက်တော့တက်ခဲ့ရပြီးဖို့နှစ်ယောက်တော့အများဆုံးနားကျင်နေခဲ့ပြီအဲအကြောင်းရဆိုအိပ်ဖို့လိုအပ်တာတွေငှားခဲ့တယ်ဇီရတယ်အတော်တက်တာပါတယ်ဒီမှာတက်ယာနဲ့ချီကိုရှိတယ်ငှားအိပ်လို့လည်းရတယ်လို့ကိုယ်တိုင်ယူလာပြီးအိပ်လို့လည်းရတယ်ဒါနဲ့ဒါကျွန်တော်တို့ရဲ့တက်ကဲဘိုင်တဲ့တော့စားနေပြီဆိုရေချိုးပြီးတစ်ခုခုတော့စားမှဖြစ်မယ်ရေချိုးမယ်ဆိုမှရေချိုးတာအများဆုံးရေချိုးကမှချိုးရတယ်တော်လဲအေးတယ်10 degree လောက်မှရေအေးနဲ့ချိုးရတဲ့ feeling ရတယ်အရက်မိုက်တယ်ဗျတော်တော်လာတဲ့ဒဏ်တွေအကုန်ပြတ်ကုန်တယ်ဒီနေ့ကတမော်ဒေတာပြင်မဲ့စားတော့ဆိုင်တွေအများကြီးပဲရေစုံစီထားမိတာအနွေးတဲ့ကိုစီနဲ့မူခရာစားရင်ကြတဲ့လူတွေကိုကျော်တော့မူခရာတဲ့ကွစ်တီကိုစားရင်စိတ်ပိုပြမိတယ်ဗျာတင်မော်ကြီးတော့မှစစ်မှန်ခဲ့ကြသေးတယ်အဲ့မှာပါတဲ့ငါ6ခုတော့ကြိုက်မိတယ်ကျန်တိုင်းတော့ကျွန်တော်လည်းမသိဘူးပါတီးရလေဈေးလုံးပြောရင်တမန်တဲ့နှစ်ဆတော့ရှိတယ်ဒါပေမဲ့တန်ပါတယ်ဆယ်လမတွေဘယ်လောက်ပြင်မဲနေဆိုတော့တော်တော်ညုံကျွန်တော်တောက်လျှောက်တွေးခဲ့ရလို့ပဲဒီမှာတမင်နေရရဲ့လူဝင်ကြတယ်လူတွေကြားတဲ့ဒီလိုပဲလျှောက်သွားနေကြတာပါပဲ
ရှောက်ကြည့်နော်နော်ရောက်နေတာတွေ့လို့ပူပူလေးတောက်ရှင်သားနဲ့နော်နော်ပူပူနဲ့ပါမုတ်ကြောက်ကြော်ထပ်စားခဲ့ကြပါသေးတယ်မတွားခင်ကတော့ညဘက်ကျဲရီကြည့်ကြမယ်ပေါ့လေတကယ်တည်းရတော့ channel လို့ကျဲတယ်မကြည့်နိုင်တော့ပါဗျာ Better now. When I got look, yeah, we're looking at it. 是的。哪里有高？哎，好的。一家贵，我们有点啥呀？过来了，过来，茉莉。一家贵是啥？Cháu cứ lấy ra. Đúng để đây là nó không chẳng được. Đúng. ဒီမှာတောင်ပေါ်ဆိုတော့အတွင်းရနည်းနည်းတော့ခက်တယ်မနေ့က visitor center မှာတွင်းလို့ရတယ်လို့ထိုင်ဆိုင်နေတဲ့ဆိုင်မှာတော့တွင်းလို့ရတယ်ဒါပေမဲ့အားဝင်တာတော့တော်တော်နှေးတယ်ဒါနဲ့စကားမဆက်မနေ့ညကျွန်တော်တို့အိမ်နေတော့စဟိန်းတန်နေအောင်ကြားလိုက်ရသေးတယ်ကဲဒီနေ့တော့ရေစိုးရေကအောင်သွားကြည့်မယ်နောက်တစ်ညဘယ်တော့မှလည်းစဉ်းစားနေတော့လူတွေအများကြီးတညာလေးတွားနေကြတော့ဘယ်များလဲဆိုပြီးနောက်ကလိုက်ဝါခဲ့ပါတယ်ဒီဆုံးတွေ့မိတာဖေဟာနောက်တော့လမ်းညွန်မြင်းမှာအော်သူတို့ရေတုံကိုတွားနေကြတာပဲလို့ခပ်မှတ်မိ ได้ผู้ชายนะวันนี้ไม่ขอแล้วพี่ขอปะ ขอเรียนจนให้จบให้เขาแต่ว่าไปทำ တကယ်တော့အောက်ကိုထပ်ဆင်းချင်ထပ်ဆင်းလို့ရသေးတယ်ဖက်နဲ့တွေချော်နေရတဲ့အနေမြောက်ကျိုးတော့မဆင်းခဲ့လိုက်အောင်ဒီတောင်ပေါ်မှာမေဘရက်တွေတော့ပေါ်တယ်ဆိုတော့မေဘရက်နဲ့ပဲတပုံရပြီးတော့နေရာကိုဆက်လန်းခဲ့တယ် So này
ဒါကတော့မြေပုံကျော်တော့ဟိုးဘက်ဆောင်အဝေးဆုံးညာကြီးဆက်သွားမယ်မီတာ9000တော့ရှိတယ်တချို့ကတော့စပိန်နဲ့ငါးကြီးသွားကြတယ်ကျော်တော့ကိုရှောက်ကိုအောက်ကုန်မယ်နေပြီအောက်ကိုတူးလို့ဟုတ်တယ်ကောင်းကောင်းလို့ပြောလား9,000ကျော်ပါ9,000ကျန်နေတယ်9,000ပဲကျန်တော့တယ်ဒီကစဉ်းစားအောင်လမ်းရွေးချယ်ပဲကိုလည်းအကောင်းဆုံးတွေ့ကြည့်လိုက်ဖို့ငါတကယ်တွေ့ဝဲမင်းမတွေ့အောင်ကွာမင်းသွားရမယ်ဟိုဝေးအကိုရဲ့စဉ်းစားလို့လမ်းရွေးကွာငါတကယ်အားနေတော့စဉ်းစားတော့စွမ်းအားနဲ့တွေ့ရင်လမ်းပြောက်သွားဟိုဝေးတွေ့ကြဆန်းလန်းရွေးချယ်မော်တော့အကောင်းနဲ့လဲလမ်းပြအောင်နေကယ်ပါပဲကိုရဲ့ပြောထားအောင်မင်းသွားတော့မယ်ဟိုဝေးခြေတံတွေလမ်းမပဲနဲ့သွားကွာတာယာစွာလမ်းအစင်းများမရောက်ခင်မောရဲမောပါစေမင်းသွားတော့မယ်ဟိုဝေးအခုဆိုမီတာ9000ကျော်လမ်းလျှောက်ခဲ့ပြီပေါ့အိန္ဒိယအသွားပြန်ဆိုမီတာ2000နီးပါးလမ်းလျှောက်ပြခဲ့ကြတယ်နေဝေတဲ့ရောက်ပြီမို့ပြန်နေရောက်တဲ့ view point ကနေဆက်ကြည့်ကြတယ်ကျုံးညောက်တယ်တော့မဟုတ်ဘူးကျန်းသူတွေရဲ့ဒီလိုပဲနေဝေချိန်ကိုစောင့်နေကြတယ် ใช่ดาวเสาร์มา ก็ได้แต่เมฆอะใหญ่ถึงเขาเมฆใหญ่ถึงเขา โอ้ နောက်ဆုံးပြန်ရောက်တော့တော်တော်လေးမှောင်နေခဲ့ပြီဖုန်းကလည်းမရှိတော့ဘူးအိန္ဒိယဘာမှဆက်မြတ်ပြီးခဲ့လိုက်ဘူးမင်းညလိုပဲရေချိုးထမင်းစားပြီးစောနာဖြစ်ခဲ့တယ်ကတော့10နာရီ10မိနစ်ပါစင်းမို့ပြင်ဆင်လိုက်ပါဦးဘေဘီနောက်တစ်ခါတော့ရောက်ပြီဖိုက်ကြည့်ပါလားပြော
တယ်တော်တော်မောနေပြီ။ပြောချင်း။ဘာမတမီးနဲ့ပဲတမီးနဲ့တော့မပြေသေးဘူးမအတက်ကဒီမှာစမတက်ခင်လုံခြုံရေးရာနာမည်နဲ့တက်တဲ့အချိန်တွေဖောင်ပြရတယ်။တောင်ရဲ့မြင့်က1288မီတာမြင့်ပေမဲ့တက်ရမယ့်ကွာဝေးရဆိုရင်9430မီတာတောင်တက်ရတယ်။လမ်းမှာ point တစ်ခုရောက်တိုင်းနားလို့ရတဲ့ဆိုင်တွေရှိတယ်ကျွန်တော်တို့တော့မထိုင်ပြစ်ခဲ့ဘူးဟာကင်တွေ့ကြုံမရှိသေးတဲ့သူတွေဆိုတော့အစာပိုင်းမှာထင်ထားတဲ့ပိုခက်ခဲတယ်လို့ခံစားရတယ်။တဖြည်းဖြည်းပေါ်တက်လာတာနဲ့မြခြေထောက်တွေကလည်းတားကြလာတယ်လို့မကြခင်ရောက်တော့မယ်ဆိုတဲ့စိတ်ကဆေးရတက်စီတယ်။ဒါနဲ့လမ်းမှာခဏနေတွေ့ရမယ့်အထမ်းသမားတွေကိုတော့တကယ်လေးစားမိတယ်။ 注意到。ခုနကအောက်ရောက်ခါနီးလေးနဲ့ကျွန်တော်တို့ရှိမှာပဲမိန်းကလေးတယောက်ခြေခေါက်လဲသွားလို့အခုပဲအထမ်းစင်နေနဲ့တက်သွားကြတယ်။တော်သေးရပဲပြောရမယ်ဟိုအောက်ထိလိမ့်မကျသွားလို့တကယ်လေတက်နေဆင်းနေရှင်အဆင်းကပူကူးဆက်ရတယ်လို့ချီချင်းဝတ်တွေလည်းပုံနာတယ်။
โบกมือบายบายรำลารักษาสุขภาพเนี่ยเด้อ แสบไหมหรือว่าเจ็บเลยเหรอ အစင်းမှာတော့ကျွန်တော်တို့လွမ်းရတော့ပဲရှူကင်းတွေကိုကြည်ရင်နားရင်နဲ့အသွားတော့မထိုင်ပြခဲ့တဲ့ဆိုင်တွေမှာလည်းထိုင်ခဲ့ကြတယ်ဒီလိုနဲ့ဖြည်းဖြည်းချင်းပဲဆင်းခဲ့တယ်ပေါ့နော် ด้วยกันนะ ลงได้ไงใช่ไหม เขียนสามเลยสามเลย สุดตรงไหนไปแล้ว นั่งรอแล้วไม่ไหวแล้วค่ะ တောင်းရောက်တော့ပတ်စံချွေတာရဲ့အနေနဲ့ကားမတ်တိုင်ထီယာနီးနီးလေးဆိုပြီးဆက်လျှောက်လာခဲ့တယ်တကယ်တော့တော်တော်လန်းတာကိုသတိမထားမိခဲ့သေးဘူး အခုပလန်ကိုပြောရမယ်ဆိုရင်အရင်ဆုံးခွန်ခန်းဆိုတဲ့မြို့8နာရီတော့ကြာရင်ထားနဲ့တွားရမယ် လာ yes ဟိုမှာကြည့် ခုတော့လာအိုတွားလိုက်ရထိုင်းနဲ့တွားမှာဖြစ်ပါတယ် ဟာဟာဟာ ที่ถือตั๋วคันที่2เท่านั้นนะครับ ที่ขึ้นมาในเลื่อนขวามือของท่านนะครับท่านที่ถือท่านไหนมีสัมภาระเยอะมีรถ Vedo salame c'è moro a caunelle na piao ne che va ve con ye piota min tuaro me oi c'è da lui la mamma ve ne tua qua ta ya tua la signa me ya che mo le mo va se min tuaro me oiခုနလေးနေဂိတ်ဟောင်းယုံမိုင်းရောက်သွားလို့တစီငါခဲ့လိုက်ရတယ်ကားကေတော့ဒီချာတော်မေးလဲရအောင်ကားတော့မှမက်လို့တဲ့စွတ်သက်ခိုင်းနေရတဲ့အဲ့မြောက်ရင်တော့နီးရင်ပြီးရောဆိုပြီးလိုက်လာလိုက်တာကားပွဲတော့တော်မေးကျော်ရောက်တယ်တဲ့
အဲ့လိုနဲ့ပဲခီးစဉ်ကချုံးမွေသွားတယ်ပေါ့လေရောက်တော့တောင်းနေရတဲ့လမ်းနေတယ်အဲ့လိုနဲ့ကားပေါ်ဆင်းကြည့်မလိုက်ပေါ့မလားဆိုပြီးလာမေးကြတဲ့လူတွေရှိတယ်အစ300အောင်တောင်းကြတယ်ဈေးကြီးလို့တော်ပြီးပြောတော့ပတ်နေရတဲ့ကြော်လဲပြီးမှညတွဲတိုင်ပတ်နေမှာဆိုလို့လငါခဲ့လိုက်တယ်ဝင်ကြီးနေနဲ့ထိုင်းဆိုပတ်40ပဲတောင်းတယ်နိုင်ငံခြားသားဆိုပတ်နေရတဲ့ရောက်ရင်ကောင်တာမှာတန်ငါဖို့တော့ပတ်စံပေးရတယ်ပြီးရင်တက်လို့ရပြီအပြန်မှာအလာတော့ကလို့ပတ်နေရ300မပေးချင်တာနဲ့လမ်းလျှောက်ခဲ့တယ်ဖြစ်ချင်တော့ခွေးရလဲဟောင်းနေရလဲပူနဲ့ညောက်တာထီးပွဲဖွင့်ဆောင်ပြီးဆက်လျှောက်ခဲ့ကြတယ်အဲ့အချိန်မှာပဲနောက်ကနေအော်ခေါ်တန်တွေကိုကြားနေရတယ်လှည့်ကြည့်ပြီးတော့အန်တီကြောက်ကလမ်းခေါ်နေတာဘာများဖြစ်လဲလို့တခုများကြားခဲ့လို့လားဆိုပြီးခေါ်ရကိုတွားလိုက်တော့လိုက်ဖို့ပေးမလို့တဲ့ तू ကပြောတယ်ဘယ်တော့မှလဲမေးတယ်သူတို့ကဈေးတော့မလို့တဲ့ထိုင်းပြီးပဲက night ဆိုတော့ပြောသွားသေးတယ်ပြီးတော့ကားကိတ်ကိုလိုက်ဖို့ပေးခဲ့ကြတယ်ပြန်တော့စီးရတဲ့ Express ကဘတ်စကားနဲ့နေလန်းငါလာပဲတွေ့ရမယ့်လူတိုင်းကိုတင်တဲ့လိုက်စီးရလူတွေရတဲ့စင်ချက်မှာမတိရပြီးလိုက်ကြတယ်လို့ထိုင်ပြီးကိုလိုက်ကြတယ်ကျွန်တော်စီကချွေးနိုင်နံပါတ်ကိုပြန်အနာမိပါရဲ့အဲ့လိုနဲ့ခုန်ခန်းအောင်ရောက်တော့ရထားလက်မှတ်ဖြတ်ကြတယ်ပြီးတော့လူရတဲ့ညစ်ပတ်ပြီးတော့ပူအိုက်နေပြီးရေချိုးဖို့နေရတယ်ရှာကြည့်တယ်တခုမှအောင်စင်မပြေဘူးအဲ့ဒါနဲ့နောက်ဆုံးတော့ဘူတာမှာပဲခွင်တောင်မှုရေချိုးခဲ့ကြပါတယ်စားကောင်းမဲ့ပုံမှာစားမယ် ကျွန်တော်တို့ရေချိုးပြီးတန်သွားကြာကိုယ်လူစားရှိရဘူးလေဟုတ်ဝဲ ဒီကောင်းလားအဲ့လိုတွေကောင်း好的。我们上有这样吗？ ရထားချိန်ကိုစောင့်နေတော့မုတ်တွေပတ်စားပြီးနိုင်မကတ်တွေပတ်ခဲ့ပါတယ်ဗျာဘာမျိုးခုံကန်မျိုးပါခုံကန်မျိုးကစားတော့ဒီလေရမ်းတန် ပြီးတော့တစ်မျိုးလုံးစောင်းတန့်ရှင်းပါလေ ဘန်ကောက်ထက်နေလို့ကောင်းပြတောင်မော်မျိုးလေးဆိုတော့ရတီးကအေးအခုဆိုနည်းနည်းအေးနေအစားတောက်တွေကိုပွဲကြီး
ကြီးမှာ50 60 80တွေ့လိုက် ဟုတ်ကဲ့ဝဲနေဝါအဲ့တော့ဖတ်ကြည့် နင်ဘလော့ကရမူးနေတယ် ဒီလိုနဲ့ပဲပြန်ရပါတော့မယ်တမွားစင်းလို့ညောင်းနေလို့ကမသိအပြန်အထတော်တော်ပြင်မဲ့နေ